ไอ้บอตัวตะแยก้าสุยเมยังตะแยแลแซมนี่ปะเนาะอมัตยาก็เราอะหมายิชื่ออะหมายิสว่าอะแท้มาก็เลยเราเมนคลีมันตีตัวได้อาคันตะคันป่าเลยปะเนาะไอ้นี่มาก็เนเน่เลิกว่าไอเดียก็เนเน่เลยเนเน่เลยขัดตาปะเนาะโอ้บ่รู้บ่มั้ยโหละမျိုးปะเนาะอฉาก้าริหลุမျိုးอฉายุชินก้าริหลุမျိုးနောက်ပိုင်းမှာမိမ့်မပြန်ဖြစ်သွားတာမျိုးတော့မဟုတ်ဘူးပေါ့နော်အဲဒါပေမဲ့ကိုယ့်ကို main element တိသွားတဲ့အချိန်မှာကိုကနည်းနည်းအဲရှက်ကိုရှက်ကန်ဖြစ်သွားတဲ့ item မျိုးတွေကြတော့ကျွန်တော်တို့နည်းနည်းလေးခက်တယ်ကိုကမရှက်တတ်ဘူးဆိုတော့လေဒီ sign ပိုင်ရှင်အမားနဲ့လည်းအရန်ခင်နေရဆိုတော့လေအဲကြောင့်ဟိုကသူဖွင့်တဲ့ sign တော်များများတော့တက်ဖြစ်ပါတယ်ဟုတ်ဆိုဒီ sign ကဒီအရသာဆိုလဲကျွန်တော်တို့အခြား sign တွေမတူဘောเนาะအရသာလေးလည်းကောင်းတယ်ဆက်ဆံရေးလည်းကောင်းတယ်ဟုတ်အခုကျွန်တော်တို့ဒီရိုက်ကူးရေးရတော့ကျွန်တော်တို့ဒီရွှေရှင်ကားရရိုက်ကူးရတော့ပြီးသွားပြီဘောเนาะအထဲမှာကအကုန်လုံးကကျွန်တော်တို့ဆီနီယာကြတဲ့သူတွေပဲဆိုတော့သူတို့ရှိရလဲပညာတွေရပါတယ်ပြီးတော့ဒီဘောဟိုကိုယ်လည်းသူတို့ဟိုလိုအပ်တာလေးလည်းသင်ပေးတယ်ပြီးတော့အမှတ်တရရတော့ကျွန်တော်အများကြီးဘောเนาะအများကြီးဆိုတာကဟိုအထဲမှာလဲဟိုပါတဲ့သူတွေကလည်းအများကြီးဆိုတော့လေအမှတ်တရရတော့အများကြီးပါပဲဟုတ်အထဲမှာဒီကျွန်တော်ပါတဲ့သူတွေအကုန်လုံးပေါ့နော်အကိုရှင်မူလာတို့ရောကိုအောင်လေးတို့ရောအကုန်လုံးကကွာဟိုခြေနေတာမျိုးဟုတ်မနေဘူးပေါ့နော်ဘာဖြစ်သူတို့နဲ့ရှင်ကိုကဒါဂျူနီယာလေဂျူနီယာဆိုတော့ဟိုတိတ်ပြီးတော့ဆက်ဆက်ချင်းရှူတင်ဆက်ဆက်ချင်းဒီမှာတော့တိတ်ပြီးမခေါ်ရဲမပြောရဲတာတော့ရှိရပါတော့ဒါပေမဲ့လေသူတို့ကအဲ့လိုမျိုးမဟုတ်ဘူးအကုန်ကဖော်ဖော်ရွရွနဲ့တကယ်လုံးဝဟိုညီကောင်တို့ကစိတ်တည်နေပဲအဲ့လိုမျိုးရှိချင်မှဆိုလဲဟိုစားနောက်ပြီးတော့ပြောပြောရှင်းရှင်းနဲ့ပဲဒီလိုမျိုးပဲနေတာပါဟုတ်ကိုရှင်မွေးလာပါလဲဆိုတော့သူကအခါကျတော့ကောမှားတာရှိကလေးနော်ရိုက်နေတဲ့အချိန်မှားတာရှိဆိုသူအရန်စားညီလေးဘာမှပြုနိုင်ငံသားပါလေဒီလိုပဲလို့အရန်စားတယ်ကွာဟိုဘယ်လိုပြောမလဲဟိုသူတို့ကိုရှိန်နေရဆိုတော့အရာမျိုးကြီးမထင်အောင်လဲသူတို့နေပြီးရပေါ့ဟုတ်အတွေ့အကြုံကတော့အများကြီးရပါတယ်ဆိုတော့ဟိုဒီပါတဲ့မင်းသားတွေအကုန်လုံးရှိရပါတော့ဟိုတစ်ခုချင်းစီပါတော့တချို့ item လေးတွေဆိုလဲအဲ့လိုitem chain တာလေးပါလေးပေါ့အဲ့လိုမျိုးလေးဆိုတော့ပညာတော့ရတာပေါ့နော်အကုန်လုံးကမင်းသားကစုပါဦး5ယောက်6ယောက်လောက်ဆိုတော့လေသူတို့ကြီးကတစ်ချက်ချင်းစီလေးတော့ဒါပညာရပါတယ်ဟုတ်အဲ့လိုတော့ကျွန်တော်ကိုယ့်ဘက်တော့မင်းသားဖြစ်သွားပြီလို့တော့ဒါမတတ်မှတ်ထားပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့တက်ကအခွင့်အရေးရှာပါတာဖြစ်တဲ့အတွက်ဒါကကျွန်တော်တို့ချစ်လို့ခင်လို့ဒါကျွန်တော်တို့ပါဝင်ခွင့်ပေးတာကိုပဲကျေးဇူးတင်ပါတယ်ဟုတ်ဟုတ်ဒီထဲမှာလဲကျွန်တော်ဒီအပြင်အတိုင်းမှာပဲကျွန်တော်ဒီတွန်ပိုင်းတယောက်ပဲပေါ့နော်အဲအထဲမှာလဲတွန်ပိုင်းမယ်ကျွန်တော်အပြင်မှာလဲတွန်ပိုင်းမယ်ဆိုတော့ဒီတိုင်းမှာပဲတိတ်တော့ခက်ခက်ခဲတော့ဒါတိတ်တော့မရှိပါဘူးဟုတ်ไอ้ဘော तू อ่ะတရေကားဆိုရင်မဲအရင်တရေလဲဆံမနေဘူးပေါ့နော်အမှတ်တရတော့ကျွန်တော်အများကြီးရှိရဲ့အများကြီးဆိုတာအထဲမှာကလေကျွန်တော်ကို main claimant တိသွားတဲ့အခန်းတစ်ခန်းပါတယ်ပေါ့နော်အဲ့ဒီမှာတော့နည်းနည်းလောက်ရတဲ့ item ကတော့နည်းနည်းလေးခတ်တာပေါ့နော်ဟိုဘယ်လိုပြောမလဲဟိုလိုမျိုးပေါ့နော်အခြားကားတွေလိုမျိုးအခြားရုပ်ရှင်ကားတွေလိုမျိုးနောက်ပိုင်းမှာမိမ့်မပြန်ဖြစ်သွားတာမျိုးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ကိုယ့်ကို main claimant တိသွားတဲ့အချိန်မှာကိုကနည်းနည်းရှက်ကိုရှက်ကန်ဖြစ်သွားတဲ့ item မျိုးတွေကြတော့ကျွန်တော်တို့နည်းနည်းလေးခတ်တယ်ကိုကမရှက်တတ်ဘူးဆိုတော့လေကျွန်တော်ရိုက်တာကိုသူဆောင်ကနည်းနည်းလေးရှက်ပါအောင်နည်းနည်းလေးရှက်ပါအောင်ပြောကျွန်တော်မရှက်တတ်ဘူးလေကျွန်တော်မရှက်တတ်ဘူးလို့လို့လေးရရှိရပါဟုတ်အဲ့ဒီကကျွန်တော်6ခေါက်လောက်ပြန်ရိုက်လိုက်ရတယ်ထင်တယ်တချို့စင်းနေရကြတော့တိတ်ပြီးနေရာ2ခေါက်3ခေါက်ပေါ့နော်အဲ့ဒီကတော့နည်းနည်းလေးကြာ6ခေါက်လောက်ပြန်ရိုက်လိုက်ရတယ်ဟုတ်လို့ရှက်ပြအဲထဲမှာပေါ့ကိုမင်းကလေးမှသိသွားတဲ့သူတယောက်ပေါ့မရှိဘူးပြဘာလို့ဆိုတော့ကျွန်တော်အစောကြီးကဒီဇန်ညွန့်ဖတ်ပြီးတဲ့ကဇန်ညွန့်ဖတ်ကြတဲ့ရပါတော့အဲ့ဒါမှအဲ့လိုမျိုးကျွန်တော်တို့ကနည်းနည်းခက်ခဲမဲ့ဆိုတဲ့ဟာမျိုးတွေဆိုရင်ကျွန်တော်ကအစောကြီးကအဲ့လိုမျိုးပါမယ်ဆိုရင်ကျွန်တော်မရိုက်ဘူးပေါ့နော်ဒါပေမဲ့အခုကအဲ့လိုမျိုးလည်းမဟုတ်ဘူးဒါကျွန်တော်တို့လည်းအဆင်ပြေတယ်ကျွန်တော်တို့အတိုင်းဝိုင်းအတွက်လည်းထိခိုက်မှုလုံးဝမရှိဘူးဖြစ်တာဖြစ်တဲ့အတွက်အဲ့ကြောင့်ကျွန်တော်ရိုက်လိုက်တာပါဟုတ်တမိဆက်နေရကြတော့ကြောက်စိုးရိမ်တာပေါ့နော်သူကကြောက်အဆိုးရောဆိုတော့လေအဆိုးရောဆိုတော့သူကပြောအဖြစ်ပါမလားဖြစ်ပါမလားမသိဘူးပေါ့နော်သူအဲ့လိုမျိုးလေးတော့သူစိုးရိမ်တာလေးတော့သူရှိတယ်ဒါပေမဲ့သူကစိုးရိမ်ပြီးတော့အကောင်းဆုံးကြိုးစားထားတော့လေသူဆိုခဏခဏပြန်မရိုက်လိုက်ရဘူးကွာဆိုအရန်တော်ပါတယ်ဟုတ်ရှူတင်ဆိုလဲသူ right time ပဲအချိန်ဆိုလဲအတိကျပဲသူရောက်တယ်ပြီးရင်သူ့ဘာသူလေးကျင်တယ်အဲ့လိုညာအဲ့ဒီစင်ကကြတော့အဲ့ဒီနေ့ကသူကကြတော့လေဟိုရိုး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 ပေါ့နော်နေရတက်လာတဲ့ပုံစံမျိုးလေးဆိုတော့အဲ့လိုရိုးလေးပါပဲဟုတ်ဟုတ်တယ်သူကဟိုဟာလေစိုးရိမ်ပြီးတော့သူမလုံနိုင်မှစိုးရံနေသူကလေးကျင်နေဟိုခဏခဏလေးကျင်တာပေါ့နော်လေးကျင်တာဆိုတော့ဒါအဆင်ပြေသွားတယ်ပေါ့နော်ကောင်းပါတယ်သူတိကျဆောင်တာလေးဟုတ်
ပြောတာတော့လူဆိုတာတော့ဟိုချစ်တဲ့မျက်လုံးနဲ့ကြည့်ရင်ချစ်ကြတယ်လို့မုန်းတဲ့မျက်လုံးနဲ့ကြည့်ရင်မုန်းတာဆိုတော့လေချစ်တဲ့သူတွေကတော့ချစ်မှာပေါ့နော်မုန်းတဲ့သူတွေကြတော့လည်းအဲဒါမကောင်းတာပြောမှာပေါ့ဟုတ်ဟုတ်အာဆိုင်ခွဲတွေအမလည်းဆိုင်ခွဲတွေအများကြီးဖွင့်နိုင်ပါစေလို့ဟုတ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပေါင်းလို့ပြည့်စုံကြပါစေလို့ဟုတ်ဟုတ်ဟုတ်ကဲ့ပါ